Oh.
因为单身的话发展的不得不让我们的单身的话比较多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 的Thank you.
이사야 아니 거기에 참 아멘 아멘 자 그렇게 아유 자 그걸 말해 참 따고 야도 따고 그렇게 비례 참 그러면 막 뒤에 남아로 신다 친길 주와 쓰자 아 for unto us a child is born. ဒီနေ့ခရစ်မတ်စချိန်မှာဝင်ငါခြင်းနဲ့နှုတ်ကပတ်တော်ကရဖြစ်ဟေရှာယဟေရှာနဂတိကျမ်းခန်းကြီး9အငယ်6မှာချိန်ကံလို့ဝင်ငါခြင်းပါတယ်အကြောင်းကငါတို့ဘုသူငယ်ကိုဖွားမြင်၏ငါတို့အသားကိုတနာတော်မူ၏ထိုသူသည်အုပ်စိုးခြင်းအာနာစေရှိလိမ့်မည်နာမတော်ဘုကအောဘွယ်တမင်ပဲ The Gojino Piratkin Tower Apa, Nita Chenshingu, Kowatamu Chingu, Kando Mulimi. Sudamia, Kuroshi Piatkin, Jesus Roja, Christmas Chain Pide, Kuroshi and Loka do Chola, Loka and Wipwaji, Luke, Sadiu Kayu, Chama, Taruko Apisiba, Kuroshi Piatkin, Padule, Suraku, Nadeziba. Jesus Robo Chimo le Christo ina maro nai sudo saka atan ja bare pa tower up ni sodo pia din Christmas se ja lai kan ma chano tri tha bi lu ri ga wun ta ja de lu ri ga se wun sa ja de tcho ningan mya ma tcho niyan mya ma so lo shin number la la gre ga ni tru ga Christmas se chin mi carol zi bo no su ja de Christmas ye anit tara ko takari lu ri ya ti ya aw pyo ja le lut ja le da mae chano pitana phit da ga ba le so moe la de tu ga crypto phit da crypto ko chi myaw ya mae a chaw ma di ni tacha iya ri ga po pyo tu ro ye si wun sa sia phit ni ya le no da a lo dai tha mi ma be lu le ko myin nai ni ya le ko pyo be so yin Christmas ma crypto pyo ni Santa Claus ga phone ya ni Santa Claus ga be tu moe ni lu lu ba lu lu so ra myo lu ya pyo ja a lo lu ya na le ra ga di ni Christmas so ra pyo sia pa sia mon da sia ta me tru ye wo myo chin mon da sia ta myo si ta kha li phit twa ta de di lo chan lo khyan ni ya di ni taw ma shi da ga ba le so yin Christmas ye anit ta ra Christmas ye dik be ha ba le lu le ga ti chin ja de kha ma ဒါကိုကျွန်တော်တို့အချိန်ယူပြီးတော့အခွင့်အရေးကိုယူပြီးတော့ပြောဖို့လိုတယ်ပြောပြရမယ် Christmas ဆိုတာလူတွေကတော့မျိုးမျိုးတစ်ခါရဲဟိုပျော်စရာဝမ်းသာစရာကောင်းတဲ့အရာတွေဆိုပြီးတော့သူတို့ကထည့်ကြတဲ့အခါမှာတခါလေလူတွေကစိုးရိမ်စွာဖြစ်ကုန်တယ်ဒီတော့ဒီနေ့ကျွန်တော်တို့ရဲ့ကျမ်းစာကပြောတဲ့အရာကဘာလဲဆိုတော့ဒီနေ့လေးဖြတ်ကြည့်ရအောင်ကျမ်းစာမှာ
ခရစ်စမတ်ဆိုတဲ့ကျွန်တော်ခုဒီခုတုံးနေတယ်ခရစ်စမတ်ဆိုတဲ့နာမည်ခရစ်စမတ်ဆိုတဲ့အချိန်အဲ့ဒီဟာကတော့ဖြစ်ခရစ်တော်ဘုရားလောကမှာလူစားတိမှုခံယူတဲ့အချိန်ဖြစ်တယ်ဒါကကျွန်တော်ယောဟန်ခရစ်မတ်ရောရှင်းရှင်းလေးတွေ့ထားရတာကဘာလဲဆိုရင်အစာဦးနဲ့နှုတ်ပတ်တော်ရှိနှုတ်ပတ်တော်ဒီဘုရားခင်နဲ့တူရှိနှုတ်ပတ်တော်ဒီလေဘုရားခင်ဖြစ်တော်မူထိုနှုတ်ပတ်တော်ဒီအစာဦးနဲ့ဘုရားခင်နဲ့တူရှိထိုနှုတ်ပတ်တော်ဒီခသိန်းသောအရာတို့ကိုဖန်ဆင်းတော်မူအဲ့တော့ဒီနေရာမှာနှုတ်ပတ်တော်ဒီအစာဦးနဲ့ဘုရားခင်နဲ့တူရှိတဲ့နှုတ်ပတ်တော်ဒီခသိန်းသောအရာကိုဖန်ဆင်းတဲ့ဖန်ဆင်းတော်မူခြင်းနဲ့ကင်းလွတ်ပြည့်ဖြစ်တော်အရာတစုခုမြတ်ရှိထိုနှုတ်ပတ်တော်၌အသက်ရှိဆိုတော့ဒီနေ့ခရစ်တော်ဘုရားရဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့နှုတ်ပတ်တော်လို့ပြောရတာကဘယ်မှာသွားသိတာလဲဆိုရင်ဆက်လေးကိုကြည့်တဲ့အခါမှာအငယ်ဆက်လေးကိုကြည့်တဲ့အခါမှာဒီခုနပြောခဲ့တဲ့နှုတ်ပတ်တော်ဆိုတဲ့ဟာကနှုတ်ပတ်တော်ဒီလေလူစားဒီအဖြစ်ကိုခံယူရခြေစူးတော်နဲ့၎င်းသစ္စာတော်နဲ့၎င်းပြည့်စုံရငါတို့တွေတည်နေတော်မူသည်ဖြစ်၍ခမည်းတော်၌တပါးသောသားတော်ဤဘုန်းကဲ့သို့သူဤဘုန်းတော်ကိုငါတို့ဒီမြင်ရကြပြီဆိုတော့ဒီနေ့ဒီဟာကနှုတ်ပတ်တော်ဒီလေလူစားဒီအဖြစ်ကိုခံယူလို့ပြောတဲ့အခါမှာခရစ်စမတ်ခရစ်တော်ရဲ့လောကမှာလူစားဒီခင်ဗျာဘုရားသခင်တာဝရဖျက်ဖတ်မလာလိမ့်မယ်နော်ချမ်းကြင်တူပူပြောလာတယ်ဘယ်လိုလဲဆိုတာသူကဘယ်လိုလဲဆိုပြောပြီးတော့မှဒါကလူစားဒီကိုခံယူလို့ဆိုတော့ခရစ်တော်ပဲဖြစ်တယ်ဆိုတော့ဒီဟာကိုကျွန်တော်လည်းပို့ပြီးတော့သိထားမိဖို့ကြည်ရဒီမှာဒီရှာယကပြောတာကဘာလဲဆိုလို့ရှိရင်ငါတို့ဘုသူငယ်ကိုဖွားမြင်သူငယ်ကိုဖွားမြင်တယ်ငါတို့ဘုသူငယ်ကိုဖွားမြင်တယ်အဲ့ဒီဖွားမြင်တဲ့သူငယ်ရဲ့ထူးခြားတဲ့အချက်ကဒါလူစားဖြစ်သွားပြီနော်လူစားတိကိုခံနေတဲ့လူစားဖြစ်တယ်ဖွားမြင်နေဆိုလူစားဖြစ်တယ်လို့ပြောတယ်ဒါပေမဲ့ဖွားမြင်တဲ့အကြောင်းမှလည်းပဲကျမ်းစာကပြောတဲ့အရာကထူးခြားတယ်ဒီမှာမေရိုမာရီဇီမာလာရဲ့ခါမှာဟုတ်လည်းပဲယောသကိုပြောတဲ့စကားတွေမှာဗာတွေ့ရလဲဆိုလို့ရှိရင်ထိုသားတော်ဟာဒါခရစ်တော်ရဲ့လူစားတူခံခြင်းဟာတန်ရှင်းသောဝိညာဉ်တော်အဖြစ်လို့ပြောတယ်လူရည်ရဲ့ကြောင့်ကြာမိမဆရှိတဲ့ပိုင်းမဟုတ်တော့ဘူးသူကဖယားသခင်ရဲ့တန်ရှင်းသောဝိညာဉ်တော်ရဲ့ပြုလေလူတွေကတော့မွေးလာတဲ့အခါမှာဒါကအဖြစ်သားဖြစ်တဲ့အာဒံနဲ့ဧဝကစင်တလာမျိုးကဖြစ်တဲ့အတိုင်းအဖြစ်သားเนาะမိကဝန်းရဲမှာပြည်စီဆွဲစီကဖြစ်တဲ့လူသားအဲ့တော့အဖြစ်တဲ့လူသားဖြစ်ရှိတဲ့လူသားချင်းချင်းဆက်ရှိပြီးဖြစ်လာတဲ့လူသားအဖြစ်သားဖြစ်လာတယ်ဒါစတဲ့ဖြစ်လာတဲ့အကြောင်းဖြစ်တယ်ဒါပေမဲ့ခရစ်တော်ဘုရားရဲ့ထူးခြားတဲ့အကြောင်းကဘာလဲဆိုလို့ရှိရင်သူကတော့လူရဲ့ဆက်ရှိလို့ဆိုတာမဟုတ်ဘူးဒါကရုတ်တက်ကလို့နော်ပြောနေတဲ့အကြောင်းမှတွေ့ရမယ်တရှင်တော်ဝိညာဉ်တော်ရဲ့ဖြစ်ပေါ်စေတဲ့အကြောင်းတိကျပဲဘာမှလူတွေနဲ့ပတ်သက်လို့မဟုတ်ဘူးဘုရားသခင်ကတရှင်တော်ဝိညာဉ်တော်အဖြစ်မေရိုမာရီဝမ်မှာပရိသီဆွဲစီတာဒါကတဘောရဘာနဲ့ဆိုတူလဲဆိုလို့ရှိရင်ကျွန်တော်ရဲ့ပြစ်သားဖြစ်တဲ့အကြောင်းရမှာခရစ်တော်နဲ့မဆိုင်ခရစ်တော်နဲ့လုံးဝပတ်သက်တဲ့အကြောင်းဖြစ်တယ်ဒီကြခရစ်တော်ဘုရားဝေးလာတယ်ဘုရားယက်ပြန်ပြောရင်တော့ပြန်အတ္တပံလူသားရဲ့တတလူသားတိကိုခံယူတော့နော်လူသားသာသူငယ်ကိုဖွားမိတဲ့အကြောင်းပါဒီကဘုရားတရှိတော်ဘုရားလူ့ဘာအကြောင်းဖြစ်တယ်ဒါမှမဟုတ်ဒီပြန်ကြည့်တဲ့ခါမှာခရစ်တော်အဲ့ဒီကလေးကအပြစ်မရှိတဲ့ဘယ်ပြောတယ်ဒီနေ့မွတ်စလင်တွေကလည်းခရစ်တော်ရဲ့မအစ္စာလို့ပြောရင်သူကအပြစ်မရှိဘူးလို့ပြောတယ်။ထူးခြားတဲ့ကြောင့်အဲ့ဒါလေးကအောင်းဩစရာကောင်းတယ်အပြစ်မရှိ။ဒီနေ့မှာကျမ်းစာကပြောတဲ့အတိုင်းဆိုလို့ရှိရင်လည်းသူဒီဟာဘုရားသခင်ကတရှိလို့ရတာဖြစ်ပေါ်စေတာမဟုတ်လို့အပြစ်နဲ့ပတ်သက်တော့အပြစ်သားနဲ့ပတ်သက်တော့အပြစ်သားဖြစ်လို့အပြစ်တွေလုပ်ပြီးတဲ့လူသားတွေနဲ့ပတ်သက်တော့ဒီနေ့ကျွန်တော်လူသားတွေကတော့အဖြစ်သားဖြစ်လို့မိခင်ဘွားကလေးကအဖြစ်ရှိနေတဲ့လူသားတွေအဖြစ်ကိုလုပ်နေတယ်အဖြစ်သားဖြစ်လို့အဖြစ်ကိုလုပ်နေတဲ့အပိုင်းမှာခရစ်တော်နဲ့ပတ်သက်တော့ခရစ်တော်ကတော့တန်တမီတရားလေးတရှင်းသောဝိညာဉ်တော်ရဲ့ဖြစ်ပေါ်စေတဲ့ပ
ပြုတ်ရမှုဖြစ်တဲ့အခါမှာသူဒီတတ်တယ်မဲဝေးပွားလာတဲ့သူရဲ့အဲ့တော့ဒီဟာကတရားရဲ့နှုတ်လူသားပါလူမိခင်ဝမ်းမင်းလူသားကဲ့သို့သူကဖြစ်ပေါ်လာပြီးတော့ဝေးလာတယ်လူစာတိကညာလူသားဖြစ်တယ်လို့ပြောတယ်ဒါပေမဲ့သူကတရားရဲ့လူသားပြောတယ်ဆက်ပြီးတော့မှပြောနေတဲ့စကားငါတို့အဖို့သူငယ်ကိုဖွမ်းမိငါတို့အသားကိုသနာတော်ဝေးသားလို့ပြောလာတယ်သားဆိုတော့ဒီဟာကဖျားခင်ရဲ့သားဖျားခင်ဖြစ်ပေါ်ဆိုတော့သားဆိုတော့ဒီနေရာမှာဖျားခင်ကလုတ်ပြီးတဲ့ဖျားခင်စီကလာတဲ့အကြောင်းဖြစ်တယ်ဖျားခင်ကလုံးဝသူပြုရမှုတာကိုတနာရဒီနေ့ကျွန်တော် Christmas လို့ပြောလို့ရှိရင်เนาะသူရဲ့ချစ်တဲ့မိသားစုသူရဲ့တာရောမင်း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 မျိုးပဲလေနားရင်ပြောရခါမှာလူစားတီကိုသူခံလာတာကလူသားများရဲ့ဝမ်းမှာသတိတည်တဲ့ပြီးတော့ထွက်လာတဲ့အကြောင်းမှာလူသားတယောက်နေတယ်လူစားတီကိုခံယူရလူသားတယောက်နေတယ်ပြင်းတယ်တပိမဲ့ဖျားပဲကတတ်တန်လေးဖြစ်သွားတာကြောင့်မလို့ဖျားရဲ့ဒါဖျားကပြီးတော့မင်္ဂလာဖျားကပြီးတော့ဆုဖျားက direct ပဲလုပ်ပြီးတယ်နော်ကျွန်တော်လူသားတွေလုံးဝမပါတော့တယ်မွေးဖွားလာတယ်ဖျားကပြီးတယ်ဒါငါတို့အသားကိုသနာတော်မူဖျားခင်စီကနေရရှိတယ်ဖျားရဲ့ဒါဒါမျိုးဒီမှာပြောတာကပိုပြီးထူချော်တာကဘာလဲဆိုလို့ရှိရင်ဖျားသခင်ရဲ့သားတော်လို့ပြောတယ်။နောက်ပိုင်းမှာလည်းတွေ့ရမယ်နော်။ဖျားသခင်ရဲ့သားတော်အနေနဲ့တွေ့တယ်။ဆိုတော့ဒီနေ့မွေးဖွားလာတဲ့ခရစ်တော်ဖျားရာဂိုင်နှုတ်ဖြင့်လူသားအနေနဲ့မွေးဖွားလာတယ်လို့ရာဂိုင်နှုတ်ဖြင့်ဖျားကပြီးတဲ့သားဖျားရဲ့သားတော်အနေနဲ့လာတာဖြစ်တယ်။ဆိုတော့ဒီနေရာမှာကျွန်တော်က 100% ရာဂိုင်နှုတ်ဖြင့်သားလူသားဖြစ်တယ်လို့ရခိုင်နှုတ်ဖြင့်ဖျားသခင်ရဲ့တာကိုဖြစ်တာဖြစ်တယ်ဆိုတော့ဒီအကြောင်းကိုကျွန်တော်တို့သိတဲ့အခါမှာဒါကတာမန်တော်ဘူးထူးခြားတဲ့အရာဖြစ်တယ်ဆိုတော့သိဖို့လိုပါတယ်ဆက်ပြီးတော့မှသူပြောတာကအဲ့ဒီတာတော်ဟာဘယ်လိုလဲမွေးလာတဲ့ဘက်လက်မှာဘက်လက်မြို့မှာမွေးလာတဲ့ကျွန်တော်တို့ပြောနေတဲ့ခရစ်တော်ယေရှုဟာဘယ်သူပါလဲကျွန်တော်တို့ကြားစားကကျူနေပြောတာလားကျူနေပြောတာရဲ့အကြောင်းများပါထိုးသူသည်အုတ်ဆိုးခြင်းအာနာစေရှိနေပြီသူမှာအုတ်ဆိုးခြင်းအာနာစေခရစ်တော်ဘုရားရဲ့တည်ခြင်းမှောက်အော်ပရေရှင်ပြန်လာတဲ့အခါမှာသူတူရဲ့တပည့်တော်များနဲ့တွေ့တယ်တွေ့တဲ့အခါမှာခရစ်တော်ဘုရားကိုယ်တိုင်ပြောတဲ့စကားသူ့ကိုယ်သူပြောလိုက်တဲ့စကားဘာလဲဆိုလို့ရှိရင်ကောင်းရအောင်ပြည်ကြီးပေါ်မှာအုတ်ဆိုးခြင်းအာနာစေရှိမယ်ကောင်းရအောင်ပြည်ကြီးပေါ်မှာလုတ်ပိုင်ခွင့်ရှိတော်ဖျားသခင်ဖြစ်တဲ့ခြင်းဒီနေ့ကျွန်တော်ရဲ့တက်တာမှာလည်းပြန်ကြည့်လို့ရှိရင်ထိုးသူဒီအုတ်ဆိုးခြင်းအာနာစေရှိနေပြီသူရဲ့အုတ်ဆိုးခြင်းအောက်မှာသူနေဖို့လူသားတွေနေဖို့ကျွန်တော်ရဲ့ခရစ်တော်ဖျားဟာလောကမှာအုတ်ဆိုးခြင်းအာနာစေနဲ့ပြန်လာတာစာရမဏေရဲ့အုတ်ဆိုးခြင်းအာနာရှိတဲ့နေရာကနေဒီနေ့ဖျားဘက်ကိုလာပြီးတော့ဖျားခင်ရဲ့အုတ်ဆိုးခြင်းရှိမဲ့အကြောင်းကိုသူကယူရကြောင်းအစမလို့ချစ်တော်ကြီးကိုမှန်လို့ကျွန်တော်ရဲ့ဒီနေ့တတတရှိကြကိုကိုကိုမှလည်းအာကိုမဟုတ်ဘူးဆရာမနာကိုလည်းလုံးဝသူ့ကိုကျွန်တော်ကအာကိုမဟုတ်ဘူးသူ့ကိုအဆက်အသွယ်ဖြတ်ကိုရဲ့ငါဆိုရက်အတာပြတ်ခရစ်တော်နဲ့သူလောကကနေဖေးသချင်းခံရတယ်လို့ပြောရည်เนาะငါဆိုရဲအရာကကားရင်ပေါ်မှာခရစ်တော်နဲ့အတူအသေးသချင်းကိုခံရတယ်ငါဆိုရမရှိရတော့ဘူးငါသက်ရှင်နေရမှာခရစ်တော်ဖြစ်တယ်ခရစ်တော်ပဲရှိရတော့မယ်ဆိုတော့သူရထိုးသူဒီအုတ်ဆိုးခြင်းအနာစေရှိနေပြီကျွန်တော်ရဲ့တက်တာမှာပြင်လေဒီလောကမှာပြင်လေသူ့ရဲ့အုတ်ဆိုးခြင်းအာနာစက်ကရှိလာဖို့အတွက်ကိုသူလာတာဖြစ်တယ်ဒီနေ့ဘုရားခင်နိုင်ငံတော်တီလူပြီလူခရစ်တော်ပြပြောတယ်။ဖျားခင်နိုင်ငံတော်တီတယ်လို့ပြောတယ်။နောက်ဆုံးမှာဖျားခင်နိုင်ငံတော်လို့ကျွန်တော်ပြောလာတဲ့စကားတွေက။ဖျားခင်ရဲ့အုတ်ဆိုးခြင်းအနာစေရှိတဲ့နေရာ
ခရစ်တော်ရဲ့အုပ်ဆိုးခြင်းအနေနဲ့ရှိနေမှာအစကစာရမဏတ်ကမတွေးစားခင်မှာပေါ့နော်ဘုရားကအုပ်ဆိုးခြင်းအနေနဲ့အောက်မှာလူတွေအားလုံးရှိတယ်လောကကြီးစကြဝဠာကုလုံးမှာရှိတယ်ဒါပေမဲ့စာရမဏတ်ရဲ့နှုတ်ဆက်ခြင်းအောက်မှာကြာတော့တဲ့အခါမှာလူဟာစာရရဲ့အုပ်ဆိုးခြင်းအောက်မှာရှိသွားတယ်လူကစာရရဲ့ချင်းလေးချင်းပါဘာဒီနေ့ဖြစ်နေတဲ့အရာတွေအစိုးရဆိုရလဲစာရမဏတ်ရဲ့အုပ်ဆိုးခြင်းအောက်မှာရှိနေတဲ့အကြောင်းပြောနေတာသူချေနေတာမဟုတ်တာလူမဆန်တဲ့အရာတွေလုပ်နေတာကသူ့ရဲ့ချေလေးချင်းအောက်မှာဒီနေ့လူသားများလည်းပဲငါဆိုတဲ့အတ္တနဲ့လုပ်နေနေရတယ်မစားတာမပိုင်တော့မှငါကွာဆိုတာနဲ့အတ္တမအမှုတွေကိုပြုနေတဲ့ငါကွာဆိုတဲ့အတ္တဆန်တဲ့အရာတွေဟာဒီနေ့လူသားတွေရဲ့အဖြစ်ဖြစ်နေတဲ့အကြောင်းပါတရှိခြင်းဖြစ်တယ်ဆိုတော့ဒီနေ့ဖျားသခင်ရဲ့ထိုးသူဒီအုပ်ဆိုးခြင်းအနာဆက်ရှိပြီလို့ပြောထားတဲ့အကြောင်းညာဟာသူ့ရဲ့အုပ်ဆိုးခြင်းအောက်မှာပြန်လည်ရောက်ရှိဖို့အတွက်ကိုပြောနေတဲ့အကြောင်းဖြစ်တယ်ဖျားသခင်ရဲ့တောအောက်မှာတက်တာကိုစိတ်ကပုံအကြောင်းဖြစ်တယ်ချစ်တော်ညီကိုမတို့ကျွန်တော်ကိုယ်ကိုအာကုလို့မရဘူးဆာရမန်လည်းအာဆာရမန်ကိုလည်းအာကုလို့မရတော့ဘူးဒီနေ့ဖြစ်တဲ့စီရင်ခံမဲ့သူတွေဖြစ်နေတယ်ဖြစ်တယ်မှာနေမနေတယ်သူတို့လည်းခရစ်တော်ဖျားသည်ဂါရိတ်မှာလာပြီးတော့မှအသေးခံတဲ့အတွေ့အော်ကိုသူနဲ့အဖြစ်ချင်းကိုဆက်တဲ့ကျွန်တော်အတွက်အမှုကိုသူလုပ်ခဲ့တာကအဖြစ်တဆင်ခြင်းကလုပ်ခဲ့မှုဖြစ်တယ်ခရစ်တော်ကိုကျွန်တော်ယောဟန်အတော်ယုံကြည်လို့နဲ့သူ့ရဲ့အမှုပြည့်ပြည့်လို့ပြောတဲ့အပေါ်မှာကျွန်တော်အတွက်သူအဖြစ်တဆင်ခြင်းကိုခံသွားပြီပေးတယ်မှနဲ့အဖြစ်တဆင်ခြင်းခံတယ်အပြစ်ကပေးခြင်းတည်သွားတယ်သူတို့လည်းရှင်ပြန်ထပ်ရောက်တယ်။ဘုရားခင်ကြီးအသက်ရှင်တော်ဘုရားခင်။ရှင်ပြန်ထပ်ရောက်တော့ဘုရားခင်။တေးကြာသူ့ကိုမုန်းဆွေးနေကုန်။တရှိတော်ဘုရားခင်ဖြစ်ရဲ့။တကြမလို့ဒီပြန်ကြည့်တဲ့အခါမှာဒီအုပ်ဆိုးခြင်းအနာဆက်ရှိတဲ့ခရစ်တော်နဲ့တည်းမှာကျွန်တော်ရဲ့တရားများကိုပြန်လည်အနာဖို့ဒါကဘုရားခင်ရဲ့လိုလိုဖြစ်တယ်။ငါတရှိတော်ကြောင့်မင်းတို့လည်းတရှိမယ်။ခရစ်တော်ရဲ့အုပ်ဆိုးခြင်းအောက်မှာခရစ်တော်ကဲ့သို့ကျွန်တော်တို့သိမယ်ကြောင့်အတွက်သူ့ကိုကျွန်တော်တို့ကဆုချင်အနာဆက်သူ့ကိုကျွန်တော်စကပ်ပေါ်ရေးချီပါတယ်လို့အဲ့တော့အဲ့ဒီစကပ်လိုက်တဲ့အခါမှာနော်ဘယ်သူကိုစကပ်တယ်လဲအအိုးဝေတိုင်မင်ပဲဆိုရဲဘုရားသခင်နော်တိုင်မင်ပဲအအိုးနဲ့မဆိုဘေးအချိန်မှမဆိုသူ့ကိုအဖို့သူ့ကိုတိုင်မင်လို့ရတယ်ပိုင်းနဲ့ပြောသလိုသူ့ကိုတိုင်မင်လိုက်တဲ့အခါမှာကျွန်တော်တို့ရဲ့မင်းကစဉ်းစားတော့ကျွန်တော်ရဲ့ချန်စီတာတဲ့တာရီထူချာဆိုတာသူကပြည့်ပြားဖြစ်တယ်အောင်အောပေါ်ရကောင်းလောက်အောင်မာဇာနေနေပြားဖြစ်တယ်တကူကြီးတော့ဘုရားခင်ပြောလာပြီနော်အဲ့ဒီမွေးလာတဲ့ကလေးကဘယ်သူလဲတကူကြီးတော့ဘုရားခင်ဒီနေ့ကျွန်တော်ရဲ့ဘုရားခင်မွေးလာတယ်ပုပ်ပုပ်ထားပါနဲ့ပုပ်ပုပ်တနလေးပြပြအပေါ်ရလေးပြုံးလိုက်တဲ့ပုံစံမျိုးလေးနဲ့မတော်ချန်ဆိုနေဒီတကယ်တဲ့နှလုံးသားထဲကနေမရွေးဖျားသခင်တကောချီတော့ဖျားသခင်ကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းရေးစတော့ဖန်ဆင်းတော့ရှိရှိတယ်။နတ်ကိုယုံကြည်တယ်ဆိုရင်ဒီဖျားကိုလည်းယုံကြည်ဖို့အကြောင်းပဲ။ဘာလို့လဲအမြင်ရတဲ့တကောလို့ရှိနေပါ။ဒါပေမဲ့ခရစ်တော်ဖျားကတော့ထူကြတယ်။သူကတော့တကောချီတော့ဖျားသခင်နတ်တေကိုဖန်ဆင်းတယ်ဖျား။လူသားတွေကိုဖန်ဆင်းတယ်ဗျာစကြဝဠာကုလုံးကိုဖန်ဆင်းတယ်ဗျာဖန်ဆင်းခြင်းနဲ့ဘာဖြစ်လဲခုနကကျွန်တော်ရောမှာပြောတယ်ခင်လို့တော့ရတယ်ဆိုတော့မရှိဘူးဒီအရကကျွန်တော်ရဲ့ဗျာသူလောကမှာလူသားတွေနဲ့ချောလာတာဆက်ပြီးတော့ကြည့်တဲ့အခါမှာထာဝရအဖဒီနေ့လူတွေကခဏပဲနေရမယ်လောကကြီးကခဏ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 ပဲပျက်စီးခြင်းရှိတယ်နော်ရှိတယ်ပြောတယ်ကျွန်တော်ကတော့ယုံကြည်တယ်မနေ့ဟုတ်တယ်ပျက်စီးခြင်းသူတို့လည်းပဲဒါကလူသားတွေရဲ့အမြင်ပဲ။ဖျားဘက်ကနေလှုပ်ပြလိုက်လို့ရှင်တော့ထာဝရကြီး။ထာဝရနဲ့ပတ်သက်လိုက်ကျွန်တော်ရဲ့ဖျားသခင်ကထာဝရအဖ။ထာဝရရဲ့အရှင်။သူကအဆပ်ရှိအဆုပ်ရှိ။ဖျားသခင်ဖြစ်တယ်။ခရစ်တော်ဖျားသခင်ကြီးလေ။ကိမီရောထာဝရတရှိလို့ရှင်တော့ပြောတဲ့တုံ့ပြန်စုဖျားတွေမှာပါတဲ့အတွက်ထာဝရကြည့်ရဖျားဖြစ်တယ်ထာဝရအဖတကောကြည့်တော့ဘုရားသခင်ထာဝရအဖငြိမ်သက်ခြင်းရှင်လို့ပြောတယ်ဒီနေ့ကျွန်တော်တွေကဘုရားနဲ့ပြဿနာဖြစ်သွားတာပေါ့နော်ဘာလို့လဲဆရာမလာကြ
ဆရာမနဲ့ရဲ့အုပ်စုချက်အမှရှိသွားပြီးတော့မှဖခင်ကိုကျွန်တော်ကညှဉ်းဆန်လိုက်တယ်လို့ပြောရကြစားဖခင်ကိုကျွန်တော်ဆန့်ကျင်သွားပြီဖခင်ကရှိသွားလို့ရှိရင်ကျွန်တော်တို့လည်းအနောက်ကိုသွားတယ်ကိုယ်တဘောနဲ့ကိုယ်သွားကြတယ်ထို့ရလလမှုဆိုတော့လုပ်ကြတယ်ဖခင်ကိုကျွန်တော်ကဒီနေ့သတိပဋ္ဌာန်ပြီးဘူးရန်သူဖြစ်သွားကြတယ်ဒါယောဘဝရဆာမာကိုချင်းဖခင်ကကျွန်တော်ရန်သူဖြစ်သွားတယ်သူတို့လည်းခရစ်တော်ကာရီမသိခံတဲ့သူတို့ချင်းပြည့်စုံပြတဲ့ဘုခံကြီးကြောင့်ဒီချင်းမပေါ်အောင်တဲ့အခါမှာခရစ်တော်ဖခင်ကလူတွေနဲ့ပြန်နေပြီးတော့မှဖခင်ကိုညင်ချခွင့်ညင်ချစေတယ်ဖခင်နဲ့လူတွေရန်သူဖြစ်နေရတယ်ညင်ချခြင်းအစ်င့်ပြေသွားတဲ့အတိုင်းကိုဖြစ်စေတယ်ညင်ချခြင်းကိုရတယ်ဖခင်နဲ့ညင်ချဆိုတာဖြစ်ရှင်ရတဲ့ခွင့်ရတယ်အဲ့လိုပေးနိုင်လို့သူညင်ချခြင်းအရှင်ကပြောရပြတယ်နော်ညင်ချခြင်းကိုဖခင်နဲ့လူရကြတယ်မှာပြီးတယ်ငြိမ်းချမ်းခြင်းကိုလူလူချင်းကြားထဲမှာပြည်နေတဲ့အရှင်ဖြစ်တယ်။ငြိမ်းချမ်းခြင်းကိုလောကမှာလည်းပြည်နေတဲ့အရှင်ဖြစ်တယ်ဆိုတာကိုဒီဘုရားကဒီနေ့ငြိမ်းချမ်းခြင်းအရှင်ကဘုရားပဲ။စစ်ဖြစ်နေတဲ့ဘုရားကငြိမ်းချမ်းခြင်းကိုပြည်နေတယ်။ဒီနေ့ဘာတွေဖြစ်နေဖြစ်နေဘုရားကဖြစ်စေဆိုရင်ငြိမ်းချမ်းခြင်းကိုသူလုပ်ပြည်နေတယ်။ဘုရားနဲ့ငြိမ်းချမ်းခြင်းရသလိုလူလူချင်းနဲ့ငြိမ်းချမ်းခြင်းရသလိုလောကအခြေအနေအလုံးမှာငြိမ်းချမ်းစွာတက်ရှင်နေပြီခွာသူပဲပြည်ရဖြစ်တယ်။ဒါပေမဲ့ဒီအရှင်မွေးလာတာကိုကျွန်တော်ပုတ်ပုတ်တန်လေးမထားကြစုံနဲ့လေးလေးနဲ့နဲ့တံပိုးထားပြီးတော့မှဆင်နွှဲကြရအောင်ခရစ်စမတ်ဟာအဒီအော်ဘွေတံပိုးပဲတကောကြီးတော်ဖေရခင်တာဝရအဖငင်းချမ်းချင်းအရှင်မွေးဖွားလာတဲ့လူတွေနဲ့ကျွန်တော်နဲ့အတူရှိလာဖို့တည်လာဖို့အတွက်ကိုကျွန်တော်ရဲ့ဖြစ်တယ်ဘုခံပြီးတော့ကျွန်တော်တို့ကိုချစ်တယ်ဆိုတာကိုပြတ်နေအောင်ကကဲတင်တဲ့အရှင်ကြွလာခြင်းဖြစ်တာကြောင့်မလို့ဒီနေ့တပ်ပူထားပြီးတော့ဒီနေ့တရှိအောင်ပေါ်ရာလေးဒီနေ့အပြီးပါနဲ့လေးတဲ့အတိပဲရှိတဲ့အရာကိုမိမိရရဆွဲခိုင်းပြီးတော့မှဝေငှနိုင်ပါစေခရစ်တော်ဘုရားအားလုံးကိုကောင်းကြည့်ပြီးတော့ဒီနေ့ကဲတင်ခြင်းကိုခံရဖို့အတွက်တရှိတော်ဝိညာဉ်တော်ကိုကျွန်တော်တို့ထိတွေ့ပြီးတော့ပြောင်းလဲခြင်းကိုပေးပါစေအားလုံးပြည့်ရည်ကောင်းကြီးပေးအတူပြပါစေ။ celebrity မှာကျွန်တော်တို့ Christmas အချိန်ဖြစ်လို့ပေါ့နော်ကျွန်တော်တို့ရဲ့ညီကိုများ Christmas ကိုကောင်းမွန်စွာဆင်နွှဲနိုင်ဖို့အတွက်ကိုအောက်မေတ္တရဆုတောင်းပေးရအောင်။ celebrity မှာကျွန်တော်တို့တိုင်းပြည်အတွက်စတောင်းမယ်။ခရီးအများအတွက် Christmas ချိန်မှာအလိုလိုနဲ့ညီဆင်နွှဲနိုင်ဖို့နှဖို့မှာအများဆုံးသူတို့ဒီ Christmas ကိုမိပြပြီးတော့မှခရစ်တော်ရဲ့မြတ်တာခရစ်တော်ရဲ့ကောင်းမြတ်ခြင်းနဲ့ကတည်းကယေရှုကိုတည်မြှောက်ဖို့နော်ဆုတောင်းပေးအောင်ခုကယ်ရိုင်းနေနဲ့သူတို့ရဲ့လုပ်ငန်းပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေရောမြန်မာပြည်ရဲ့အချိန်နဲ့အားလုံးပေါ်မှာသူဆုတောင်းပေးပါမယ်လို့အထူးသဖြင့် Christmas chain ဖြစ်မဲ့ chain မျိုးအားလုံးအတွက်ကိုအကောင်းဆုံးဖျားခင်နံပြတ်ဖို့အတွက်ဆုတောင်းပေးပါမယ်ဆုတောင်းကြပါစို့ကောင်းကင်ဘုရင်ဖပြတခင်ယေရှုတော်ကုံတော်ပေါင်းကိုချီးမွမ်းနဲ့ကရရှင်ဟာခြင်းမြတ်တော်ဘုရားကောင်းချီးပေးတော်ဘုရားတတော်သမီးတို့ပေါ်မှာတစ္ဆာရှိတော်ဘုရားဖြစ်ပါတယ်ကရရှင်ကောင်းမြတ်ခြင်းကရရှင်ချစ်ခြင်းကရရှင်ကယ်တင်ခြင်းကိုခံစားရတဲ့ကျွန်မတို့အားလုံးဟာယေရှုတော်ချီးမွမ်းရေမကုန်ပါဘူးကောကရရှင်ဖပြတခင်ခက်ခဲနေနေသောကာလမှာတကဘာလုံးနဲ့ဟောကရရှင်စိတ်ပေးဒုက္ခရောက်ရှိတော်သူများရမများစွာရှိရဲ့ကိုရှင်ရာတိဥဒုဘေးမှာကိုရှင်အခက်ခဲကြုံတွေ့နေရတော့သူများများစွာရှိရဲ့ကြားထဲမှာကိုရှင်ဟာတားရသမီးတို့ကိုအသက်ရှင်ခွင့်ပေးတယ်။ကောင်းမွန်စွာနားနဲ့အိပ်စက်ရတဲ့အခွင့်လုံခြုံစွာနေရတဲ့အခွင့်သမင်းနဲ့မှန်မှန်စားတဲ့အခွင့်ကိုပေးတဲ့အတွက်ကြောင့်ကျေးဇူးတော်ချီးမွမ်းပါတယ်။ကိုရှင်ဖဖရားသခင်တားရသမီးတို့ရဲ့ပေါ်မှာကောင်းမြတ်တဲ့အရာတွေဟာချီးမွမ်းလို့မကုန်ပါကျေးဇူးတင်တယ်ကိုရောကိုရှင်ဖာယခုချိန်ခါတမယောင်းမှာကောင်းမွန်သောရာဒီဥတုကိုပေးတဲ့အတွက်ကျေးဇူးတင်တယ်လို့ကိုရှင်ခရစ်စမတ်အချိန်နီးကပ်လာတဲ့အခါမှာကိုရှင်မွေးဖွားခြင်းနဲ့ပတ်သက်၍တော်ရသမီးတို့ရှင်မြတ်အရှင်လန်းရတဲ့ဝမ်းမြောက်ရတဲ့ကိုရှင်ပေးထားတဲ့ကောင်းချီးမင်္ဂလာတက်မှောက်ကိုရှင်ရဲ့ချစ်ချင်းမြတ်တော်ကိုဝေဟာငှားတဲ့အခါမှာကိုယ်ရှိစပေးဒုက္ခရောက်ရှိနေသောသူများထွက်ပြေးတိမ်းရှောင်နေတဲ့သူများအခက်အခဲကြုံတွေ့ရတဲ့က
ကိုရှင်ဩသူများအတွက်ကိုတတိယဆုတောင်းပေးပါရယ်ကဘာနဲ့အဖွားမှာမြန်မာနိုင်ငံအပါအဝင်ကိုရှင်ဖပရခင်ဣသရေဂါဇာပြည်ကိုရှင်ဖပရခင်ကိုရှင်အိန္ဒိယနဲ့မဏိပူရဒေတာကိုရှင်ဖပရခင်မြန်မာနိုင်ငံရဲ့တိုင်းပြည်ပြည်နဲ့အတီးတီးကိုရှင်ဖပရခင်ခေခေမြတ်ကျုံတို့တွေ့နေရတဲ့သူများကိုရှင်ဖပရတဲ့ခင်နေရဆုံးခွာ၍ရေရားလျက်နေကြသောသူများအတွက်ကိုဆုတောင်းပေးပါ၏ကိုရှင်ကွယ်ကပါဆောင်းဆောင်ပါကိုရှင်ဖပရတဲ့ခင်အထူးသဖြင့်အမျိုးသမီးနဲ့ကလေးငယ်များအတွက်ဆုတောင်းနေအခက်ခဲကြုံတွေ့တဲ့အခါမှာသူတို့ဟာပုံမွေထိခိုက်ဒဏ်ရာရလွယ်သူများဖြစ်တဲ့အတွက်ကြောင့်သူတို့ကိုကွယ်ကပါဆောင်းဆောင်ပါအဘဖျားကိုရှင်လုံချုံရတဲ့အခွင့်နဲ့သမင်းနမမန်စားရတဲ့အခွင့်တောက်တုံးရေတန်တန်ရှင်းရှင်းရရှိရဲ့အခွင့်နဲ့သူကျမရေးဆောင်ရှောက်မှုကိုရရှိဖို့အတွက်ကိုအထူးဆုတောင်းနေကိုရောကိုရှင်ဖပါရသခင်သူတို့ဖြင့်စေဝါများစေဖြစ်စီများလုံလောက်စွာရရှိဖို့အတွက်ကိုဆက်ကပ်ဆုတောင်းနေကိုရှင်တိုင်းနိုင်ငံအသေးသေးနဲ့မြန်မာနိုင်ငံဒေသအသေးသေးမှာကိုရှင်ဖပါရသခင်နေထိုင်ကြတဲ့သူများအားလုံးယောဂမျိုးမျိုးဓမ္မခံနေရတဲ့အခါမှာကိုရရှင်ဖပါရတဲ့ခင်စေဝါကုသမှုခံယူနေရတဲ့ကျွမ်းကျင်သောကျမရေးဝန်ထမ်းများရဲ့ဆောင်ရှောက်မှုကိုရရှိနိုင်ဖို့အတွက်ထူးဆူတောင်းနေအထူးသဖြင့်ကိုဝန်ဆောင်မိခင်များကိုရှင်အကောင်းဆုံးမိဖွားနိုင်ဖို့အတွက်ကိုကိုရှင်ကောင်းချီးပေးပါကျမရေးဆောင်ရှောက်မှုကိုရရှိရဖြင့်လုံးကြုံစွာမွေးဖွား၍ကိုရှင်မိခင်အောင်ခလေးပါကျမ်းမာရတဲ့ခွင့်ကိုပေးပါကိုရှင်ဆောင်းဆောင်တဲ့သူများကိုလည်းကိုရှင်ကောင်းချီးပေးလေကျမ်းမာရေးဝန်ထမ်းများကိုလည်းကိုရှင်ရှိရဲ့နေရာမှာမိမိတတ်ဆွမ်းထားတဲ့ပညာရနဲ့လယောညီတွေတော်စေကရိယာစေဖြစ်စင်းနဲ့စေကရိယာများရရှိပြီးတော့လူသားများရဲ့အတက်ကယ်နိုင်ဖို့အတွက်ကိုဆုတောင်းပေးပါရကိုရောစေဝါများရရှိဖို့အတွက်ထူးဆုတောင်းကိုရှင်စီမံခန့်ခွဲရရှိတော်သူများဆုံးဖြတ်ချက်ချပေးနိုင်တဲ့သူများကိုရှင်တွင်းကုံများထုတ်ကုံများနဲ့ပတ်သက်၍စီမံခန့်ခွဲသောပညာရှင်များအားလုံးပေါ်မှာကိုရှင်ကောင်းချီးပေးခြင်းအဖြစ်လုံလောက်သောစေဝါကိုရရှိဖို့အတွက်ကိုရှင်ကောင်းချီးပေးတော်မူပါလမ်းဖွင့်တော်မူပါအဘဖျားသခင်ကိုရှင်အမျိုးသမီးများဥဆောင်နေတဲ့မိသားစုများများစွာရှိပါれမိဘမဲ့ကလေးငယ်များကိုစောင့်ရှောက်ဖို့အခြေအနေမြောက်များစွာပေါ်ထွန်းလာတဲ့အခါမှာကိုရှင်သူတို့ကိုကွယ်ကစောင့်ရှောက်ဖို့ဝန်တမ်းများကိုချပေးတော်မူပါ။အိုးဘုရားသခင်မိသားစုများမှာမိမဆုံးဖမဆုံးတဲ့နေထိုင်ရတဲ့မိသားစုများအတွက်ထူးဆူတောင်းမယ်ကိုရော။တသမီငယ်များကိုကိုရှင်စောင့်ရှောက်မဲ့သူများဆရာဆရာမများပေါ်မှာကောင်းချီးပေးပါ။အိုးဘုရားသခင်ကောင်းဆုံးပဲဆုံးဖွံ့ဖြိုးဖို့အတွက်ကိုစီမံပေးနိုင်တဲ့ကိုရှင်ကွယ်ကစောင့်ရှောက်ပေးနိုင်တဲ့သူများကိုရှင်ချပေးနေတဲ့အတွက်ကျေးဇူးတင်တယ်လို့ဆက်လက်၍ရေရှည်ပံ့ပိုးနိုင်ဖို့အတွက်ကိုကိုရှင်လုံလောက်တဲ့ငွေရေချီးလုံလောက်တဲ့အထောက်ပံ့များရရှိဖို့အတွက်ကိုဆုတောင်းဆက်ကပ်ပါရကိုရောအဘဗျာဒိခင်မြန်မာနိုင်ငံနောက်ကြမှာကိုရှင်အခက်အခဲများများစွာတွေ့ရပါတယ်ကိုရှင်သာတုံးစီရရှိရေးစက်တုံးစီရရှိရေးကိုရှင်ဖပါရတဲ့ခင်စက်နဲ့ရခဖူလို့ဘို့အတွက်ကိုရှင်သူတို့ဖြင့်မြန်မာနိုင်ငံပေါ်မှာကိုရှင်ကောင်းချီးပေးနေတဲ့ယာရီအတွက်ကျေးဇူးတင်တယ်ကိုရှင်ကောင်းမွန်သောယာတိဥဒုနဲ့အတူဟိုကောင်းပေးသည့်နည်းများဆက်ပြုခွင့်ရရှိတယ်ကိုရှင်ဖပါရတဲ့ခင်တန်ဖိုးရှိသောတရားဇာတ်များဖြစ်တဲ့တိုင်းနိုင်ငံဖြစ်တဲ့အတွက်ကြောင့်ကျေးဇူးတော်ချီးမွမ်းနေအဘဗျာသခင်ကိုရရှင်ပေးထားသောကောင်းကြီးမင်္ဂလာတဲ့မှာအကောင်းဆုံးစီမံခန့်ခွဲလူအလုံးမြတ်တော်စွာဆောက်ဝတ်နေပြည့်လည်ဖို့အတွက်ဆက်ကဆုတောင်းပါရကိုရောလမ်းပြပါပို့ဆောင်ပါကောင်းကြီးပေးပါကိုရှင်ပြည့်စုံသောသူများသည်ကိုထက်ပြည့်စုံခြင်းမရှိတဲ့သူများကိုပေးဝေ
လူတန်းနိုင်ငံကိုရှင်လမ်းဖွင့်တော်မူပါလူတန်းပေးနေတဲ့အတွက်လည်းကျေးဇူးတော်ချီးမွမ်းတယ်ကိုရှင်စေတနာစိတ်ဖြင့်သူတပားအဝေငှပေးကမ်းရဲ့ရှိတော်သူများပေါ်မှာစားတဲ့သဘောကောင်းချီးမင်္ဂလာချပေးတယ်လို့ကိုရှင်ခံယူတော်သူများဒီလည်းမြဲတမ်းကျေးဇူးတော်ချီးမွမ်းရင်ကိုရှင်ကောင်းမြတ်ခြင်းကိုရှင်ကောင်းချီးမင်္ဂလာကိုကျေးဇူးတင်ရဲ့အသက်ရှင်တော်သူများဖြစ်ရပါမည်ကြောင့်ဆုတောင်းဆက်ကပ်ပါတယ်ဘုရားအမြဲတမ်းလက်ခံနေတဲ့လက်များမှာပေးကမ်းနိုင်သောလက်များဖြစ်ဖို့အတွက်ကိုကိုရှင်ကောင်းချီးပေးပါကိုရှင်ဟာတစ္ဆာရှိသောဖာပရားသခင်ဖြစ်တဲ့ယုံကြည်သူများဟာဆယ်ဖို့တဖို့ကိုမှန်မှန်ပေးပြီးကိုရှင်ဒီကောင်းရင်တကားကိုဖွင့်လျက်ကောင်းချီးမင်္ဂလာများကိုချပေးနေတဲ့ဖရာသခင်ဖြစ်တဲ့အတွက်ကြောင့်တရသမီးတို့အားလုံးဟာကိုကိုပေးထားတဲ့အရာများထက်မှပြန်လည်ဝေငှနိုင်သောတသမီးများဖြစ်စေပါကိုရောပညာရေးလိုအပ်နေတဲ့တောင်းငယ်သမီးငယ်များပညာသင်ကြားရေးမှာပညာစီးပူးနေတဲ့တောင်းငယ်သမီးငယ်များကျောင်းမှပြင်ပမှတော်လာလှုပ်ရှားနေတဲ့တောင်းငယ်သမီးငယ်များပညာသင်ခွင့်ရရှိဖို့အတွက်ကိုထူးဆုတောင်းနေကိုရောကလေးငယ်များအားလုံးရဲ့ပညာသင်ကြားရေးအခွင့်အရေးကိုရရှိဖို့ကျမရေးစောင့်ရှောက်မှုကိုရရှိဖို့ကိုယ်ရှင်လမ်းပြပါလမ်းဖွင့်တော်မူပါကျေးဇူးတော်ကုန်တော်အပေါင်းကိုချီးမွမ်းလေကိုရှင်ချက်ပေးနေတဲ့ကောင်းကြီးများကိုလည်းရေးတွဲရမကုန်အောင်ကျေးဇူးတင်ပါတယ်ကိုရောကိုရှင်လူငယ်များအတွက်ထူးဆုတောင်းတယ်လူငယ်များဟာတချို့လူငယ်များဟာကိုရှင်ကျောင်းပညာကိုလည်းဆက်လက်မတင်နိုင်အလုပ်လည်းမရှိကိုရှင်လေးတွေလူငယ်များပုံမှာကိုရှင်ကောင်းကြီးပေးလေလောက်ပြပါသူတို့ကိုအုတ်ထိမ့်မဲ့သူတို့ကိုဆောက်ရှောက်မဲ့သူများကိုကိုရှင်ချပေးတော်မူပါအတင်းတော်များကိုလည်းကိုရှင်လမ်းပြခြင်းအဖြစ်လူငယ်များပုံမှာအကောင်းဆုံးဆောက်ရှောက်ပေးရကိုလူငယ်များဘက်ဆုံးဖွံ့ဖြိုးဖို့ကျန်းစာအတိုင်းတက်ရှင်နိုင်ဖို့ကျန်းစာကိုနှိမ့်ညံ့မပြတ်ဆင်ခြင်းအောင်မေလေဖတ်ရှုနှလုံးသွင်းသောလူငယ်များဖြစ်ဖို့အတွက်ကိုဆက်ကပ်တယ်။နှုတ်ကပတ်တော်သည်သူတို့ရဲ့ခြေရှိမှမိကွက်တစ်ဖက်လမ်းကြီးကိုလင်းစေပါ။ဆုံးဖြတ်ချက်မှန်ကန်ဖို့ရွေးချယ်မှုမှန်ကန်ဖို့အတွက်ကိုကိုရှင်ကောင်းကြီးပေးပါ။ဒီလူငယ်များဟာသူတို့ရဲ့အသက်တာသည်ညနာမှစိုက်ထားတဲ့ပင်ကဲ့သို့အချိန်တန်အသီးသီးအရွက်များဝေစားလျက်ပတ်ဝန်းကျင်မှာကောင်းကြီးပြုတဲ့လူငယ်များလူလက်ပိုင်းများဖြစ်ရပါမည်ကြောင့်ဆက်ကပ်ထူထောင်နေအလုံးလည်းမဖြစ်နေတော့သူများကိုလည်းကိုရှင်စိတ်တက်ကြခြင်းမရှိပဲအလုံးကိုရွေးချယ်နေခြင်းမဟုတ်ပဲနဲ့တင့်တော်တဲ့အလုံးရရှိပါကတကယ်ပဲတစ္ဆာရှိရှိနဲ့အလုံးလုံးနိုင်သောသားသမီးများဖြစ်ရပါမည်အကြောင်းစာဝတ်နေရဖူးလုံးပါမည်အကြောင်းဆုတောင်းဆက်ကပ်ပါရယ်အဘဘုရားတခင်အမျိုးသားများအတွက်လည်းဆုတောင်းပါတယ်အမျိုးသားများတည်းလည်းအိမ်တော်ဦးစီးနေရမှာတကယ်ပဲမမမမရက်တည်းလေမိမိမိသားစုများကိုအကောင်းဆုံးရှာဖွေလှုပ်ကြွေးနိုင်ရချစ်ချင်းမေတ္တာပြနိုင်တဲ့ဖခင်ကောင်းများဖြစ်စေတော်မူပါမိခင်များပေါ်မှာလည်းကိုရှင်ကောင်းချီးပေးပါဆက်ရှိခြင်းတိခတ်ခြင်းနဲ့တကွအစီမံခန့်ခွဲရေးရန်နဲ့ဥဆောင်မှုပေးဖို့အခွင့်အလမ်းများရရှိအခါမှာအကောင်းဆုံးဥဆောင်မှုပေးနိုင်ရတဲ့မိမိရဲ့တောင်းငယ်သမီးငယ်များကိုယူပါယုံထား၍ပြုစုနိုင်သောမိခင်များဖြစ်စေတော်မူပါပညာဟူသည့်အိုပညာစီးပူးခြင်းအရာမှာအိုဒီမရှိကိုရှင်မြဲတဲ့ပညာကိုစီးပူး၍တနေ့တဲ့တနေ့ပုံပုံ၍လုံငန်းကျွမ်းကျင်တဲ့မိခင်များဖြစ်စေတော်မူပါ။အိုးဘုရားသခင်တကြီးရွယ်ဦးများအတွက်အထူးဆုတောင်းနေကိုယ်တော်ကျမရေးဆောင်ရှောက်မှုလိုအပ်နေတဲ့တကြီးရွယ်ဦးများနာတာရှိယောဂကိုဆက်ကပ်နေတဲ့သူများကင်ဆာယောဂကိုရှင်ကူးဆက်နိုင်သောယောဂမကူးဆက်နိုင်တဲ့ယောဂတွေအတီးအသီးမှကွက်ကွာ၍မိမိကိုမိမိပြုစုဆောင်ရှောက်ထိန်းသိမ်းနိုင်အောင်ကိုရှင်ပညာကိုဘဟုတုကပြည့်ဝစေပါကိုရှင်ဖဖျားသခင်တကြီးရွယ်ဦးများကိုဆောင်ရှောက်ပေးနိုင်တဲ့သူများကိုကိုရှင်ဆယ်လွတ်တော်မူပါ။မဆာ။ကိုရှင်တက်ကြီးရဲ့အုံများမိမိအိမ်မှာရှိနေ။ဆောင်းဆောင်ပေးနေတဲ့သားသမီးများမှာသာရှိနေ။အကူညီပေးနေတော့သူများအားလုံးပေါ်မှာကိုရှင်လက်တော်ကိုအုံမွေကောင်းချီးပေးခြင်းအဖြစ်တက်ကြီးရဲ့အုံများဟာ
တတန်းစီနေထိုင်နိုင်ဖို့နေထိုင်ရတော့နေ့ရက်တိုင်းမှာကျေးဇူးတော်ချီးမွမ်းနိုင်အောင်ရှင်ကောင်းကြီးပေးပါ။နာခြင်းယောဂဝေဒနာဆွဲကတ်ခြင်းမှာကင်းဝေးစေပါ။မိမိကိုမိမိထိမ့်သိမ့်ရဲ့အချိန်တန်စာအချိန်တန်အိတ်ကျမ်းမာရတဲ့အခွင့်ကိုပေးပါမည်ကြောင့်။အမြဲတမ်းကျေးဇူးတော်ချီးမွမ်းနေနိုင်တော့တကြီးဝဲအမြတ်ဖြစ်ရပါမည်ကြောင့်။ကိုယ်ရှင်ဖပြကြည့်တာရသမီးတို့တော့မှထွက်ရမယ်မထွက်နိုင်သေးတဲ့အရာတွေအားလုံးကိုကိုရှင်သိပါရဲ့ကိုရှင်တာရသမီးရဲ့အတ္တမှာကျေးဇူးတော်ချီးမွားခြင်းနဲ့ကိုရောမှတပါအားကိုးစရာမရှိဆိုတာသမီးတို့ဝန်ခံတယ်ကိုရောကိုပဲအားကိုးတယ်ကိုရောရဲ့မျက်နှာတော်ကိုရှာတယ်တာရသမီးပြုတ်မိမှားမိတဲ့ပြည့်များကိုလည်းလွတ်တော်မူပါဒုစရိုက်များမှကိုရှင်မျက်နှာလွှဲပြီးကိုရရှင်မျက်နှာတော်ကိုရှာပြီးကိုရရှင်၌တိုးဝင်ချင်းကပ်ပြီးအပြစ်များကိုဝန်ချတောင်းပါမာတဲ့ကိုရောတာရုသမီးရဲ့ဆုတောင်းတာကိုနားညောင်းပါတိုင်းပြည်ကြီးကိုချမ်းသာပေးပါမည်ကြောင့်ယေရှုဘုရား၏နာမတော်မူပြီးရိုသေစွာဆက်ကပ်ဆုတောင်းအပ်နှမပါဗျာအာမင်ဂျေဇုရှင်ဘုရားခရစ်စမတ်ချိန်လည်းကြာလာဖြစ်ပါလေဒီလို Christmas ချိန်မျိုးမှာလူတွေရဲ့ Christmas ဆိုတာဘာလဲဆိုတာကိုစိတ်ဝင်စားတာဒါတို့သတိထားမိပါတယ်ကိုရောသူတို့ကို Christmas ကြောင်းပြောပြရင်လည်းနားထောင်နေကြတာလည်းသတိထားမိပါတယ်ဒီနေ့အသင်းတော်ကြီးသည်ဒီအခွင့်အရေးကိုကောင်းစွာယူတတ်တဲ့သူများယုံကြည်သူများဖြစ်စေတော်မူပါကိုရောရှင်ကိုယုံကြည်ပြီးသာဝရတက်ကိုရကိုရောရှင်ရဲ့မြတ်တာကိုသဘောပေါက်ကိုယ်ရရှင်ပြသခင်ချစ်လွန်လို့ကိုင်းမှာတိခတ်သီတော်သူပြစ်ချွေးကိုဆက်ပေးတယ်ဒီဂျီမန်ကိုအားလုံးပြီးတော့မှကိုရရှင်ကဲ့သို့အသက်ရှင်ရတဲ့ခွင့်ကိုပေးတယ်ဆိုတာဒီနေ့ခရစ်စမတ်ကြောင့်ဖြစ်ပါတယ်ခရစ်စမတ်မှာမွေးလာတော့အရှင်ဒီတော်တို့အတွက်ကိုအပင်ကြီးကိုမလားပြစ်စင်ခြင်းကိုမခံရထာဝရအကောင်းရမှာနေနိုင်ဖို့ဖြစ်သွားပါတယ်ခြေစူးတော်ကိုချီးမွမ်းပါတယ်ကိုရောဘုရားအသင်းတော်တို့ဒီအသင်းသူတင်သားတို့ဒီဤရာကိုလက်တွေ့တရှင်ပြဘာနဲ့မယုံမကဝီမြသွားပြီးတော့မှမြောက်များဆိုတော့သူတို့ဒီလည်းပဲကိုရောကိုရရှင်မေတ္တာတော်ကိုသဘောပေါက်လာဖို့ကိုရရှင်ဘုရားသခင်ကေတင်ခြင်းခြေစုကိုနားလည်လာပြီးတော့မှကိုရရှင်ယောလောကကိုချွာခြင်းသာကျွန်တော်တို့ဖြစ်သားတွေကိုကိုကိုမှကယ်လို့မှမြင်ရတော့တဲ့အပြစ်ထဲမှာနှုန်ထဲနှစ်တို့နှစ်နေရတဲ့အချိန်ကြီးလုံးဝကိုကိုကိုမှကယ်လို့မြင်ရတော့တဲ့ဝန်းနေစရာခြေခွဲစရာဆုံးရှုံးခြင်းရောက်နေတဲ့အချိန်မှာကိုရရှင်လာရောက်ပြီးတော့မှကယ်နှုတ်တယ်ကယ်တင်စွာကိုသဘောပေါက်ဖို့ဖြစ်စေဖို့ပါအသင်းတော်ကိုအသုံးပြုတော်မူပါအသင်းသူတင်သားများကိုအသုံးပြုတော်မူပါကိုရရှင်ဘုန်းတော်သည်ကိုရရှင်ကောင်းမြတ်ခြင်းသည်ထင်ရှားပါမည်အကြောင်းကိုရရှင်မြတ်တော်သည်ထင်ရှားပါမည်အကြောင်းကိုရောအသင်းတော်မှာရှိတဲ့တင်သူတင်သားများယုံကြည်သူများကိုရရဲ့နောက်သူလိုက်တဲ့စေခံချုံများအားလုံးကောင်းကြီးပြည့်အသုံးပြုတော်ပါဘံပါရီဖပါးဒီနေ့ခရစ်စမတ်လို့ပြောတဲ့အခါမှာဖြင့်ကိုရောလူသားများရဲ့သဘောတိုင်းလုပ်နေကြရတယ်အများကြီးရှိပါတယ်ခရစ်စမတ်လာပျော်ပွဲရွှင်ပွဲများနဲ့ကိုရောဆန်တာကလော့စ်ပဲမဟုတ်လို့ကိုရောမျိုးမျိုးသောအခြေအနေတွေကကိုရောခရစ်တော်ဖခင်ရဲ့ဘုန်းတော်ကိုနွမ်းစေပါတယ်ကိုယ်ကလည်းနေပါတယ်ကိုယ်ရှင်ဘာသာလို့စေမကောင်းပါဘူးဒီနေ့ခရစ်တော်ဘုရားရဲ့မွေးနေ့ဟာအဓိကကြပါတယ်ခရစ်တော်ဘုရားရဲ့ကြောလာခြင်းဟာအဓိကကြပါတယ်ဒါကိုသဘောပေါက်ဖို့ကျွန်တော်ရဲ့ဈေးများမှာကျွန်တော်ရဲ့ဝင်းချင်မှာကျွန်တော်လမ်းများမှာကိုရောခရစ်စမတ်ချင်းများကိုစူနေကြပါတယ်သို့တော်လည်းဈေးရောက်ဖို့အတွက်ပျော်ဝဲရှင်ဖို့အတွက်ဖြစ်နေကြတဲ့အခါမှာစေမကောင်းပါဘူးကိုရှင်ဘာခရစ်တော်ရဲ့ကြောလာခြင်းဟာသူတို့အတွက်သူတို့ကိုအပင်ကြီးမှဖြစ်တဲ့စီမံကိန်းငင်းကိုရဖို့အတွက်ဖြစ်တဲ့ဆိုတော့တည်ပြီးတော့ကိုရရှင်ဘက်သူလှည့်လာပြန်အတွက်ကျွန်တော်ဒီမှာတယောက်စီတို့ကိုအသင်းတော်မှာရှိအသင်းသူများများကိုအသုံးပြုတော်မူပါအာမင်ခရစ်စမတ်ရဲ့နှစ်သာရကိုခံစားသွားနိုင်ဖို့ငြိမ်းချမ်းခြင်းကိုခံစားသွားနိုင်ဖို့ဖခင်နဲ့ငြိမ်းချမ်းသွားတယ်အဖဖခင်နဲ့ပြန်လဲတင့်တင့်သွားတဲ့အချိန်ဖခင်နဲ့ငြိမ်းချမ်းမှာတော့ကိုရရှင်ဝင့်ချင်မှာပါပဲဖြစ်ဖြစ်အောင်မြင်စွာနဲ့ကျော်လွှားသွားတာဖြစ်ပါတယ်ကိုယ်တော်နဲ့ငင်းချမ်းခြင်းကိုရပြီးတော့မှလောကမှာလည်းငင်းချမ်းဆိုတဲ့အသက်ရှင်သွားနိုင်ဖို့တည်ခြင်းဒီပင်လေတည်မင်းကြီးတို့လောက်ဆိုချက်တည်းရှိသွားတော့လေဘယ်အနေကိုမကြောက်ဘူးဆိုတဲ့ငင်းချမ်းဆိုတဲ့
ရခသိကိုကျော်လွားအစိုးဆုံးလို့ပြောတဲ့အရာတွေကိုပြင်းနေအောင်မျိုးဆိုကျော်လွားနိုင်တဲ့သူများဖြစ်ရပါတယ်ကျေးဇူးတော်ကိုချီးမွမ်းပါတယ်ဂရောရခသိဖြစ်ရခြင်းအကြောင်းဟာ Christmas ဆောင်ဖြစ်ပါတယ် Christmas ကနေစပါတယ်ဂရောရှင်ဖျားရခသိ Christmas ချိန်မှာလူသားများသိနိုင်မှုအတွက်ကိုဂရောရှင်ဖျားဒီခွင့်ကောင်းကိုကောက်ဆက်သုံးပြုသွားဖို့အကောင်းဆုံးယူသွားပြီးတော့ဝင်ရနိုင်မှုဖြစ်စေတော့ပါ။အာမင်။ယံများစွာသောသူတို့သည်ခရစ်တော်ကိုရလာဖို့ခရစ်တော်ကိုရလာဖို့ဖြစ်စေပါ။ကိုရောခရစ်ရဲ့ဘာသာနဲ့ဝန်နာဖို့ဒါတို့ပြောနေတာမဟုတ်ပါဘူးကိုရော။ဒါတို့စတော်နေတာမဟုတ်ပါဘူး။ကိုရောကိုအသက်ရှင်သောခရစ်တော်ဖျားကိုကယ်တင်သောကယ်တင်ရှင်ဖျားခင်ကိုရောကိုအားကိုးပြီးတော့ကိုရောရှင်၌ထာဝရတဲ့ကိုရောရှင်၌အပြစ်ဒဏ်ဆင်းခြင်းမှလွတ်ခင်းပြီးတော့မှအပြစ်လွတ်ခြင်းခွင့်ကိုရပြီးတော့မှကိုယ်ရရှိနေကိုရရှိတာမိမြဖြစ်ရတဲ့ခွင့်ကိုရနေတူထာဝရသရှင်ဘုခွင့်ရတဲ့အကြောင်းဖြစ်စီပါတည်စီပါခရစ်စမတ်အချိန်မှာကိုရဖျားခင်အောဝေယကိုရရဲ့ကောင်းမြတ်ခြင်းနဲ့ကိုရရဲ့ညီတဲ့ခြင်းနဲ့ကိုရရှိမှုမျိုးခြင်းကိုကိုရရှိတယ်မှာမြေချောခံစားစီလို့ပါဤကဲ့သို့ပြုသောမှုများ၌ဝမ်းမြောက်ပြီးတော့မှပါဝင်သွားဖို့ဖြစ်စီပါခရစ်စမတ်ကိုယ်တော် Christmas တို့ပြောတဲ့အချိန်မှာခရစ်တော်ကိုချီးမြှောက်တဲ့နေ့ဖြစ်စီပါ Christmas တို့ပြောတဲ့ဒီအချိန်ကာလမှာခရစ်တော်ကိုချီးမြှောက်တာခရစ်တော်ရဲ့ဘုန်းတော်ကိုထင်ရှားစေတာကိုယ်တော်ခရစ်တော်ရဲ့မြတ်တာတော်ကိုထင်ရှားစေတာခရစ်တော်ရဲ့ကယ်တင်ရှင်ကိုသဘောပေါက်အောင်ပြောပြနေတာဝင်ရနေတာအသက်ရှင်ပြပနေတာဖြစ်စီပါယေရှုရှင်တော်မှာဆောဖျားအထူးသဖြင့်အိုးတော်ရဲမှာကိုယ်တော်စပီးတဲ့ကြောင့်တို့ကောဒုက္ခမျိုးမျိုးခံစားနေပြီးတော့ကိုရောခေမျိုးမျိုးကြရဲမှာနေနေကြတဲ့သူတွေအားလုံးကိုစတောက်ပြီးပါတယ်ကိုရောရှင်ဖာတိုက်ပွဲများဝင်နေကြတဲ့သူတွေကိုရောရှောင်းစပီးရှောင်းပြေးနေရတဲ့သူတွေကိုရောရှင်ပြားဆူရင်ချင်းနဲ့နေနေကြတဲ့သူတွေအများကြီးရှိပါတယ်ကိုရောဒီခရစ်စမတ်ချိန်မှာခရစ်စမတ်ကိုပြင်ကိုရောသတိပဋ္ဌာန်မိတာမျိုးဖြစ်နေရပါတယ်ကိုယ်ရှင်ဖပြတနာရမှုပါဒုက္ခရောက်နေတဲ့သူတွေကိုတနာရမှုပါခရစ်စမတ်ကိုမစင်နှဲနိုင်မနဲ့အိုးတော်ရမှာပုံနေရတာကိုရရှင်ပြေးထွားနေရတာတွေအတွက်ဝန်းနေပါတယ်ကိုရရှင်ကြည်ခွဲပါတယ်အားလုံးသောဒီဒုက္ခရောက်နေတဲ့အခက်ခဲရောက်နေတဲ့သူများကိုတနာရမှုရေးကိုရရှင်သူတို့ကိုထိတွေ့၍ဤကဲ့သို့သောအချိန်ဇိုးထဲမှာကိုရရှင်ကနေနေကိုရရှင်မဆာခြင်းအဖြစ်အောင်မြင်စွာကြော်လွှားနိုင်တယ်ကိုရောဒီနေ့ကိုယ်ရှင်နိုင်အောင်မြင်ခြင်းရှိရစွာကိုတဘောပေါက်စေပါဘာကိုရဘင်းတို့ပြန်လဲလှစ်လာဖို့ဖြစ်စေတော်မှာဝိလိပမနတဘောနငါထံသို့လာကြလို့ငါဒီချမ်းသာပြီးမယ်လို့ပြောတဲ့ချမ်းသာပြီးနေတဲ့အချိန်ကိုရရှင်ထံသို့ပြန်လဲလာနေတယ်အာမင်စကလံကိုဖြစ်စေတော်မှာကိုရရှင်ပါကိုရရှင်သူတို့ကိုချစ်တယ်လို့သိစေပါကိုရရှင်သူတို့ကိုကယ်တင်နေစွာကိုသိစေပါကိုရရှင်သူတို့ကိုအောင်မြင်ခြင်းပြီးနေနေစွာကိုသိစေပါကိုရရှင်နိုင်အောင်မြင်ခြင်းကိုရစေပါကယ်တင်ခြင်းကိုခံစားစေပါကျေးဇူးရှင်တော်ရမစွာဖျားဒီနေ့လူငယ်ဘောမြတ်များဆိုပြီးလည်းပဲကိုရောဒီလိုခရစ်မတ်ချိန်မျိုးမှာတို့ဒီကိုရရှင်နဲ့ဝမ်းမြောက်ဝမ်းမြေအစားလောကကြီးရဲ့သွေးဆောင်မှုအောက်မှာပျော်ပါနေကြတာလည်းသတိထားမိပါတယ်ကိုရောဖျားဒီနေ့အဲ့လိုအချိန်လေးကနေကိုရရှင်ထိတွေ့တော်မူ၍ကိုရရှင်ပြတ်သူလှဲ့လာဖို့ဖြစ်စီတော်မူပါကိုရရှင်ပြတ်သူလှဲ့လာပြီမှာဒီနေ့တို့ရဲ့သွေးဆောင်ကြီးအမျိုးမျိုးမှာအောင်မြင်ခြင်းကိုခံစားစေကိုယ်ရရှင်ဒီလမ်းကြီးဖြစ်တယ်။ကိုရောရဲ့အလမ်းမှာရှောင်ရင်ကိုဖြစ်စီဘာ။ကိုရောရှင်ဘုရားခင်ကြီးအသက်ဖြစ်တယ်။ကိုရောရှင်ကိုရပြီးတော့မှထာဝရတဲ့ကျွေးဝါတို့တက်တာအောင်မြင်လို့တက်တာကိုရစေပါ။လူရင်များကိုရောရှင်ဘုရားခင်၌ကိုရောဒီနေ့ရွှေလင်းယုံကဲ့သို့အောင်မြင်သောသူများအနေနဲ့ကိုရောရှင်ဘုရားခင်ကောင်းကြီးပေးပါ။ကိုရောရှင်အောင်အဝေးပြုလို့မှာပါ။ကိုရောကိုရဲ့ကြည်စရာကိုချီးမွမ်းပါတယ်။ကိုရောခရစ်စမတ်အချိန်ဟာကိုယ်ရဲ့အလိုတော်နဲ့အညီလူတိုင်းလူတိုင်းဝမ်းမြောက်ပျော်ရွှင်ခြင်းလူတိုင်းလူတိုင်းငြိမ်းချမ်းခြင်းအောင်မြင်ခြင်းမျိုးမျိုးခံစားပါမိချောင်းကျွန်တော်ဒီမှာတယောက်စုလည်းအသုံးပြုပါမိချောင်းကျွန်တော်ဒီမှာတယောက်စုဒီလည်းပဲဒီအခွင့်အရေးကိုကိုယ်ရဲ့အလိုတော်နဲ့အညီအကောင်းဆုံးအလိုတော်တိုင်းဆောင်ရွက်သွားနိုင်ဖို့တရှင်သွားနိုင်ဖို့ဖြစ်စေပါမိချောင်းစတင်ပါရယ်ခရစ်စမတ်နေ့ကိုကောင်းကြီးပေးပါခရစ်စမတ်ဒီကာလကိုကောင်းကြီးပေးပါChristmas အစီအစဉ်များအားလုံးကိုကောင်းကြီးပေးပါကိုရောကိုသစ္စာရှိစွာနဲ့ကိုရောရှင်ဘုရားခင်ကိုဝိညာဉ်တော်နဲ့၎င်းသစ္စာနဲ့၎င်းဘုပြုကိုကွယ်ပြီးတော့သွားနိုင်ဖို့ကိုရောရဲ့
လူလူနဲ့ကြီးကောင်းဆုံးအသက်ရှင်ပြတ်သွားနိုင်ဖို့တခိယေရှုခရစ်တော်ကြီးဟူသောသာမီတယောက်စီတို့ကိုအပြည့်ရရှိတော်မူသောသာမီတယောက်စီတို့အတွက်ကာရီမတေဂျာတို့သူဖြစ်ဖြစ်ကိုစပ်ပြီးတော့မှတေချင်မှာကိုအောင်းပြီးတော့မှကိုရိုရှင်ကြီးအသက်ရှင်တော်ကြောင့်ကျွန်တော်လည်းအသက်ရှင်ဖို့အခွင့်ကိုပေးတော်မူသောသာဝရအသက်ရှင်ခြင်းကိုပေးတော်မူသောတန်ရှင်သောဝိညာဉ်တော်ကြီးဟူသောဘုရားသခင်ဝိညာဉ်တော်ကြီးကျွန်တော်ထဲမှာခြေဝှက်ဖွင့်ရန်အတွက်ဖြစ်သွားစီသောသခင်ယေရှုခရစ်တော်ပြည့်နာမတော်၌ဆုတောင်းစကားအနံ့ကြပါရပါထာဝရမြတ်စွာဘုရားအာမင်ဘုရားခင်အားလုံးကိုကောင်းချီးပေးပါစေရောက်စီတို့အတွက်အောဘွေတမင်ပြတကောချီတော်ဖျားခင်ထာဝရဘုရားငြိမ်းချမ်းခြင်းအရှင်ဆိုပြီးမွေးလာတယ်သခင်ယေရှုခရစ်တော်ဖျားကျွန်တော်တို့ကာလီမတ်တိကံသီရိုတို့ပြည့်ချွေကိုဆက်ပြီးတော့မှတည်ခြင်းမှာကိုအောင်၍ထာဝရနေအိမ်ကိုပြင်ဆင်ပေးတော်မူသောသခင်ယေရှုခရစ်တော်ဖျားယေရှုတော်ကျွန်တော်တို့ချစ်လို့တို့ရဲ့သားတို့သခင်ယေရှုခရစ်တော်ဖျားကိုဆေလွတ်ပြီးတော့မှာ
ျွန်တော်တို့အတွက်ကိုထာဝရနေအိမ်ကိုဖြစ်စဉ်ပေးလေထာဝရအတူနေဖို့လိုချင်တဲ့ထာဝရဖျားသခင်ရဲ့မြတ်တာတော်ကျွန်တော်နဲ့အတူရှိလေကျွန်တော်တို့ကိုဒီထာဝရဖျားချောင်းကိုပေါ်ပြထာဝရချောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်သူရဲ့ကျွန်တော်တို့ကိုချစ်တဲ့မြတ်တာတော်နဲ့ပတ်သက်ပြီးတော့ကောင်းတိတ်ချစ်ပါရဲဆိုတဲ့အကြောင်းကိုပြောပြဖို့တယ်ကျွန်တော်တို့ကိုတကောနေဖြစ်စီတယ်ခေါင်းအားနေဖြစ်စီတယ်ရဲခြင်းနေဖြစ်စီတယ်တမန်တော်ကိုသွန်သင်ပေးတယ်တန်ရှင်းတော်ဝိညာဉ်တော်ကြီးမိသားရဖွဲ့ခြင်းလမ်းပြခြင်းကောင်းကြီးမင်္ဂလာဆုချေစုပေါင်းတို့သည်ဒီနေ့နှုတ်ပတ်တော်ကိုကြားနာပြီးတော့မှာခရစ်တော်ကိုယုံကြည်ရအခုဆုတောင်းရရှိကြရတယ်မိသားရဖွဲ့လေရှိကြရတယ်ကျွန်တော်ဒီမှာတယောက်စီလိုပေါ်နိုင်ယခုမှစ၍အစင်တော်ရတယောက်ဒီရှိတည်နေပါစေတော့အာမင်